ငငယ်ကလေး lollipop အရင်ကြတဲ့ကျွန်တော်ကောင်မလေးအတွက်သူ့အကျဆုံးချစ်သက်လက်ဆောင် lollipop ဗီဒီယိုကားလေးတွေဆက်လက်ရိုက်ကူးသွားဖို့လေးတွေရှိပါတယ်ရှင်ဟုတ်ယုံကြည်ကားလေးလည်းနောက်ထပ်ရိုက်ကူးသွားအောင်ပါပါဟုတ်အဲ့ဆိုအမလေးအနည်းကဆယ်တန်းပြီးသွားတယ်ဆိုခြေတာဟုတ်လားခြေလိုက်တာဟုတ်ဘာလို့ဟိုဘလိုပြောမလဲဘယ်ဘာသာယူထားလဲညီမလေးညီမလေးကအီကိုရှင့်အီကိုဖြေးနိုင်လား၆ဘာသာလားအကောင်းဆုံးတော့ကြိုးစားပြီးဖြေးခဲ့တာပါညီမနားခဲ့တာတော်တော်ကြာသွားပြီရှင့်ညီမဒီဆယ်တန်းကိုတော်တော်ကြာပြီညီမခုနှစ်ရှင်းနှစ်လောက်ရှိပြီပေါ့နော်ဆရာမရေတော့မှစောင်းမွေးဖြေနေတော့လားစုရဲဘာလို့ပြန်ဖြေရလဲနေဘာလို့ပြန်ဖြေရလဲဒီလောက်နှစ်တွေကြာနေပြီဖြေနေလေလဲဆရာမရေလည်းခရင်နာတော့ပေါ့နော်ညီမကလည်းဒီဘက်မှာလည်းအလုပ်တစ်ဖက်နဲ့လည်းဖြစ်တဲ့ခါကျတော့အမျိုးဖြေလိုက်တာပါဘာပဲဖြစ်ဟိုလည်းအတွေ့အကြုံလေးလည်းရပြီးတော့ကိုလည်းအလုပ်တစ်ဖက်နဲ့ဖြစ်နေတော့အကောင်းဆုံးဖြစ်အောင်လို့တော့စူးစမ်းဖြေခဲ့ပါတယ်အောင်နာမအောင်နာတော့ကန်တရားပေါ့လုံးဝမဖြေဘဲနဲ့နားခဲ့တာပါဒီနှစ်ကျတော့မှဆရာကလည်းအားပေးရပေါ့နော်တမီးလေးရဲ့တဲ့နင်းစေတန်းလေးပြက်ဖြေစေခြင်းနဲ့ငါတမီးရဲ့ဖြေလိုက်ပါဟဲ့တဲ့အကောင်လာလည်းမျိုးဝိုင်းပြီးတော့အားပေးစကားပြောကြရပေါ့နော်ဘလိုပဲဖြစ်ပေါ့နင်းအလုပ်တစ်ဖက်နဲ့လည်းအလုပ်တစ်ဖက်ပေါ့နော်ဘလိုဖြစ်ဖြေကြည့်လိုက်ပါဟဲ့တဲ့အောင်မတော့လည်းကုသိုလ်ကံမောတဲ့မအောင်တော့လည်းမဖြစ်လဲဟာတဲ့ဖြေပါဆိုပြီးတော့ဆရာသမားတွေရဲ့အားပေးစကားကြောင့်တမီးစေတန်းကိုဖြေပြစ်သွားတာပါဖြေပြစ်တော့လည်းကိုကအလုပ်တစ်ဖက်နဲ့ဆိုတော့အမှန်တမ်းပြောရရင်စာချက်ချင်းတိတ်မရှိခဲ့ပါဘူးစာချက်ချင်းကဟုတ်ဒီပတိဆိုလို့ဒီစောင်းမွေးဖြေကန်ဒီလားတဝက်လောက်ပဲရှိတယ်အဲ့လောက်လာတဝက်လောက်နဲ့အပြင်းပြင်းကြက်ကြတာပေါ့နော်အဲ့လိုမျိုးလေးတော့နည်းနည်းအခက်ခဲလေးတော့ရှိတာပေါ့ဘာလို့ဆိုတော့ညီမအဓိကဒီအနုပညာလောက်ကလည်းမစွန့်နိုင်ဘူးစေတန်းကလည်းဖြည့်ချင်တယ်ဆိုတော့နည်းနည်းလေးတော့ကိုယ့်ဘက်ကယုံရတာပေါ့ဟုတ်အဲပညာရေးနဲ့ပတ်သက်ပြီးစိတ်ခံစားချက်ပါရှိလဲဆိုတော့ရှိပါတယ်အဲဒီဘယ်လိုပြောလဲဆိုတော့ကို့ဟာညီမတို့ကတွေးမိလာတာပေါ့နော်ငငယ်တုန်းကတော့မယူရဲဆန်ဆန်တွေးမိခဲ့တဲ့အရာလေးကအဲပညာရေးဆိုတော့အဲ့လောက်ကြည့်ရှိမပါဘူးကိုဖြစ်ချင်တာကိုဖြစ်အောင်လုပ်မယ်ကိုဝါသနာပါတော့ကိုလုံနေရင်ဒါကိုဘဝပဲလို့သတ်မှတ်ထားခဲ့တယ်ပေါ့နော်ဒါပေမဲ့အသက်ရွယ်လေးရလာတဲ့ခါကျတော့ခြေအနေတွေကအလုံးပြောင်းလဲလာတယ်အဲ့လိုမဟုတ်ဘူးကိုဘက်ကဟိုပညာရေးကလည်းဘဝတစ်ခုဖြစ်နေတာကိုလည်းသိလာတယ်ပြီးတော့နောက်ပိုင်းကျလို့ရှင်လည်းပညာရေးကအဓိကထားလာရမယ်ပြီးတော့ကို့အတွက်ထမင်းစားလက်မှတ်ကဒီပညာရေးဆိုတာကိုလည်းတည်တည်ချသိလာတာလည်းပါတယ်အကြောင်းကြောင့်ပေါ့နော်ပြီးတော့ဘာပဲဖြစ်ဖြစ်ညီမလေးတို့အနုပညာအလုပ်ဆိုတာကအသက်အရွယ်ရုပ်ရည်စမ်းကံအကုန်လုံးရှိနေတော့ခဏပဲရှစ်ဆက်ပြီးရက်တည်လို့ရတာအဲ့ဒါတွေအကုန်လုံးရက်တန်သွားတဲ့အခါကျရင်ညီမတို့ဘာနဲ့ထမင်းဆက်စားကြမှာလဲဘယ်ရာနဲ့ဆက်လက်ပြီးရှင်သန်ကြမှာလဲဆိုတာကိုတွေးရတယ်အဲ့ခါကျတော့ကို့အတွက်ကပညာရေးကမရှိမဖြစ်ဆိုတဲ့ကဏ္ဍတစ်ခုမှပြန်လဲပြီးပါဝင်လာတာပေါ့ဟုတ်ရှိခဲ့တယ်ညီမချုံးမွှဲချရအောင်ဟိုခဲ့ဘူးတယ်ဘာဖြစ်လို့လဲဆိုတော့ဆောင်းမွှဲရက်ကအရန်ကန်နေပြီးအလုပ်ကလည်းမပြတ်နိုင်ဘူးတန်းတော့မှဒီကြားထဲမှာအဲဆောင်းမွေးဖြေခံဒီတလာလုံးညီမအကုန်လုံးဘာလို့ဆိုဘာလို့မှမလုပ်အကုန်အလုပ်တွေနားပလိုက်တယ်အဲ့လိုနားပြီးတော့ညီမယုံတာတော့မှတော်တော်ယုံရတယ်ဘာဆိုတော့ပုံမှန်ဆိုလို့ရှိရင်စားသူ့အလင်းနဲ့သူလေပတ်နေလို့ရှိရင်တော့ဘာမှမပင်မန်းဘူးပေါ့နော်ဒါပေမဲ့အခုဟာကိုကအလုပ်တွေတောက်လျှောက်လုပ်လိုက်ဒီအနာနီးတော့မှအကုန်လုံးဖြတ်ချပြီးအတကုံကျုံတော့တော်တော်ယုံရတယ်ကြားထဲမှာလည်းအဲ့လိုမျိုးကိုကအလုပ်ကသွားနေရဆိုတော့အလုပ်သွားတဲ့အလျောက်ဆိုတော့ဆရာမတွေကလည်းပြောင်းနေပေါ့နော်အဲ့လိုပြောင်းမှုတော့သင်ရတယ်အဲ့မဲ့ဆရာမတွေကလည်းအရန်ကောင်းပါတယ်ကိုယ်စိတ်ရှိရှိနဲ့တည်တည်ချာဖြစ်ဖြစ်စီစီလေးသင်ပေးတယ်အားကြောင့်မို့လို့လေညီမတည်တည်ချာလေးစ조사တယ်ပေါ့နော်အဲမပြောထဘူးအမဒါပေမဲ့တော်တော်တော့ယုံခဲ့ရတယ်ဘာလို့ဆိုတော့ညီမနင်းနင်းညံ့ညံ့မအိပ်ဖ ೇನೆ ယုံခဲ့ရတယ်ဒီဆောင်းမွေးဖြည့်တဲ့ကာလဆိုလို့ရှိရင်ညဘက်ဒီမအိပ်ခဲ့ရဘူးအင်္ဂလိပ်နဲ့တည်ချာဖြည့်တဲ့ရက်ဆိုလို့ရှိရင်နှစ်ရက်ပေါင်းတော့မှနှစ်နိုင်လောက်ပဲအိပ်ခဲ့ရတယ်ပြီးတော့ဟွာကက်မစ်ထရီနဲ့ဖိတ်တဲ့ကက်မစ်ထရီဖြည့်တဲ့ရက်ကလည်းအိပ်ကြတယ်facing နဲ့ chemistry ကိုအကူနဲ့ညမှာဆိုလို့ရှိရင်နှစ်ရက်ပေါင်းတော့မှနှစ်နိုင်လောက်အိတ်ကအဲ့လိုမျိုးညအိတ်ချိန်နေတာအဲ့လိုမျိုးဖြစ်သွားရယ်ပေါ့နော်အဲ့လောက်ကြီးစ조사ခဲ့ရပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ညီမကဟိုအများကြီးတော့မမျှော်လင့်ရပါဘူးဘာဖြစ်လဲဆိုတော့ကိုကသူများတွေလိုမျိုးနှစ်ဆိုင်တာ조사ခဲ့ရတာမဟုတ်ဘူးပေါ့နော်အလုပ်တစ်ဖက်လုပ်ခဲ့တယ်ပြီးတော့ဆောင်းမွေးနီးမှာပဲအတကုံလှုပ်ထားတဲ့ခါကျတော့ဘယ်လိုပဲဖြစ်ဖြစ်ပါညီမအတွက်အတွေ့အကြုံလည်းတစ်ခုညီမတို့လည်းအတွေ့အကြုံတစ်ခုဖြစ်တယ်လို့ပြီးတော့ဟိုဘာဖြစ်လဲဆိုဒီကိုအတွက်အတွေ့အကြုံလေးတစ်ခုရတာပေါ့နော်ဒီစေတန်းလေးဆိုတာလေးကအားကြောင့်မလို့ဒီဟွာလေးကိုဖြည့်လိုက်မယ်လို့ဆိုပြီးတော့ဆုံးဖြတ်ပြီးတော့စ조사ပြီးတော့ဖြည့်ကြည့်လိုက်တာပါညီမဟောစားတော့အများကြီးတော့မမျှော်လင့်ထားပါဘူးအကောင်းဆုံးတော့စ조사ခဲ့ပါတယ်ရှိခဲ့ပါတယ်ဒါကတော့ဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော်ပြီးတော့နောက်လာမယ့်မောင်လေးညီမလေးတွေကိုပြောချင်တာကလည်းမထင်မှားနဲ့ပညာရေးမရှိလို့ရှင်လာငါတို့အဆင်ပြေတယ်လို့တော့မတွေးစေချင်ဘူးပေါ့နော်ဆိုတော့နာကိုယ်တိုင်ဖြတ်တန်းခဲ့ရတာပညာရေးနဲ့ပတ်သက်ပြီးတော့မျိုးအတိုက်ခိုက်ခံခဲ့ရတာလည်းအများကြီးရှိတယ်ပညာရေးနဲ့ပတ်သက်ပြီးတော့ပြောဆိုခံခဲ့ရတာလည်းအများကြီးရှိတယ်အရင်တော့ကတော့ငယ်တုန်းကတော့အရန်ခံစားရတယ်ပေါ့နော်အရန်မျက်ရည်လွယ်တယ်တခုဆိုလည်းအရန်နာကျင်ရတယ်ဒါပေမဲ့အချိန်ကြီးကြာလာတဲ့ခါကျတော့ကိုယ့်ကိုဖြေတတ်လာပြီမဲ့လို့ကိုယ်ခံစားခဲ့ရတယ်လို့မျိုးတော့နောက်ကလေးတွေကိုမခံစားစေချင်ဘူးအဲ့တော့ပြောပြတာပါ
ပညာရေးကိုအဓိကထားပြီးတော့သင်ကြားပါဟိုနောက်လည်းငငယ်တော့မယူရဆန်ဆန်မျိုးအတွေးတွေအများကြီးတွေးခဲ့ဘူးလေအဲ့လိုမျိုးမတွေးပါနဲ့အဓိကကပညာရေးကိုအဓိကယူပညာရေးကိုပြီးသွားပြီဆိုတော့ကိုပါဆက်လုပ်ရမယ်ဆိုတော့လုပ်အခုဆိုလို့ရှိရင်နောက်ဆိုလို့ရှိရင်နှစ်တည်းလည်းအများကြီးကြာသွားတော့မှဒီ၁၀တန်းကိုပြန်ဖြည့်တဲ့အခါကျတော့စာရီလည်းအများကြီးလွတ်သွားတယ်ပြီးတော့အလုပ်တစ်ဖက်ကလည်းဖြစ်တဲ့အခါကျတော့ဒီဘက်ကလည်းလို့ဟိုဘက်ကလည်းလို့ဆိုတော့အဲ့မှာအရန်ဟိုစူးစမ်းခဲ့ရတာအပိုင်းအများကြီးရှိတယ်ပေါ့နော်အဲ့တော့ဟိုအရန်လည်းပြန်မှန်းတယ်ပြီးတော့အချိန်တွေလည်းအများကြီးကုန်တယ်ပြီးတော့လည်းဒီဟာကိုအတွက်ထမင်းစားလက်မှတ်တစ်ခုဆိုတော့ပြန်ကိုလုတ်ကိုလုတ်ရတဲ့အရာတစ်ခုဖြစ်နေသလားကျတော့မောင်လေးညီမလေးတို့ပြောချင်တာအခုကလေးကပညာရေးကိုအားသုံးခွန်ဆိုင်စူးစမ်းကြပါလို့ဘာဖြစ်ဖြစ်ဒီပညာရေးမှာအောင်မြင်သွားပြီဟေးဆိုရင်ကိုနောက်ပိုင်းမှာဘာပဲလုပ်လို့ကိုစိတ်ကြိုက်လုတ်ပိုင်ခွင့်ရှိပါတယ်လို့ဟုတ်ပါဘူးနနာဟိုဒီညာအထိစွန့်နနာကျော်ဆိုပြီးတော့အားပေးခဲ့ကြတာပရိသတ်တွေအားလုံးကျေးဇူးကြောက်ပါအဲ့တော့ပရိသတ်အားလုံးနနာကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့နနာအခုတရုတ်ဆောင်နေတဲ့ဇာတ်ကားကြီးလည်းအများကြီးရှိတယ်လို့ဇလန်းတွဲကြီးလည်းရှိပါတယ်အခုဆိုလို့ရှိရင်ကျမနုံဇလန်းတွဲလေး MRTV မှာည9နာရီတတင်းအပြီမှာအမြဲတမ်းလွှင့်နေပါတယ်အဲ့ဒီကားလေးလည်းကြည့်ပြီးတော့အားပေးကြပါအောင်လူလူအထားလေးရှင်လည်းဝေဖန်ထောက်ပြပေးပါနောက်ပိုင်းမှာလည်းနနာဗီဒီယိုကားတွေရောဇလန်းတွဲတွေရောပြီးရုပ်ရှင်တွေရောပြန်လည်းပြန်ရိုက်ကူးသွားမှာပါလို့တချင်းကွေလေးလည်းလုပ်ဖို့ရှိပါတယ်အဲ့ခါကျရင်လည်းအားပေးကြပါအောင်လို့ပရိသတ်ကြီးကိုပြောချင်ပါတယ်နနာဘက်ကအပြောဆိုအနေထိုင်အပြုမှုတစုံတရာအမှားယွင်းရှိခဲ့ရင်လည်းနားလေခွင့်လေးပြဖို့အနုညွန့်တောင်းပန်ပါတယ်ဟိုဒီတဲမှာလည်းနနာပြောထားတဲ့စကားတွေမှာအမှားကြီးလည်းပါကောင်းပါမှာပါအဲ့အတွက်ကိုလည်းဖွေးမရှိဖို့နနာဒီနေ့ကနေအနုညွန့်တောင်းပန်ပါတယ်ရှင့်အားလုံးလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်